ဆရာမညီမတင်ကြမဲ့သင်္ကန်းစာကြီးက Grade 6မြန်မာစာเนาะဒါရပိုင်း1ထဲမှာပါလာတယ်ပေါ့เนาะအဲပိုင်း1မှာနံပါတ်30ပေါ့เนาะသင်္ကန်းစာ30ရပါလဲဆိုရင်စကားပုံအဲစကားပုံမျိုးတော့ပါလို့ခေါ်လဲဆိုရင်အသုံးချပါတာစကားလို့ခေါ်တယ်เนาะအဲ့တော့အဓိကကတော့စကားပုံမှာမှသူကဆင်နဲ့ပတ်သက်တဲ့စကားပုံလေးဆင်နဲ့ပတ်သက်တဲ့เนาะစကားပုံလေးကိုသူကတင်မှာအဲ့တော့အောက်ပါစာပိုင်းညာကိုဖတ်ပါတဲ့နောက်ခက်စစ်အိမ့်ပေတွေကိုလည်းပဲလေ့လာပါเสียผัดยาได้คําอะไรติดชาซอนมาเข้ามาสุบิยมาตัวตาลูกนี้โหมาลงท้ายเนาะไกลก็ดีเซนและปัดแต่เนาะเซนหมอหาราต้องทุ่งเนาะตาลีนี่จีอ่ะเนาะเซนหมอหาราต้องทุ่งเนี่ยเนาะแกญาติญูนี่ค่ะเนี่ยเนาะสกาပြောในญามาเว้ยผิดๆสายในเนี่ยมาเว้ยผิดๆแต่มิมิပြောหลู่ได้ยี้หลู่ได้เจ้าหยาตะคู่เนาะปูมอจินชาปอเลยอ๋อตัวก็လို့ကျင်ရတယ်ပေါ့ဒါကြောင့်မို့သူကခိုင်းခိုင်းပြီးတော့တော့စကားပုံနဲ့ရှင်တွဲရတော့ပြောဆိုရေးတာလေးရှိတယ်ပြောတဲ့လူကလည်းပြောတယ်ပေါ့ပြီးရင်ကြားရေးတယ်ပေါ့ဘာဖြစ်လို့လဲသူတို့ပြောလို့ရေးလို့လည်းအကြောင်းရပုံမတင်ရှာပေါ်လင်းစေချင်လို့ခိုင်းခိုင်းပြီးတော့ပြောရတာတဲ့အဲခိုင်းခိုင်းပြောတဲ့ညမှာစကားပုံနဲ့ရှင်တွဲပြီးတော့ပြောဆိုရေးတာလေးရှိတယ်အဲ့လိုခိုင်းခိုင်းတဲ့ညမှာလည်းတဲ့စကားပုံနဲ့ရှင်တွဲတဲ့ညမှာတော့နော်နှိုင်းစရာရှင်တွဲစရာအမျိုးမျိုးရှိတဲ့အညက်မှာမှာလူတွေနဲ့เนาะညှိဆက်ပြီးတော့มาတဲ့ညီရင်းလိုင်းရင်းကြီးရဲ့အတုံးတွေနဲ့ဒရိုက်ဆန်တွေကိုသူကအတုံးပြကြတယ်တဲ့เนาะအဲ့လိုခိုင်းတဲ့နေရာမှာပြန်ပြောမယ်เนาะစကားပုံနဲ့ရှင်တွဲတဲ့နေရာမှာတော့ခိုင်းခိုင်းရတယ်ခိုင်းခိုင်းတဲ့နေရာမှာတော့လူတွေနဲ့ညှိဆက်ရင်းနှီးပြီးတော့มาအတုံးတွေနဲ့ဒရိုက်ဆန်လေးကိုအတုံးပြတတ်ကြတယ်အဲ့ဒီဒရိုက်ဆန်နေမှာမှာစင်ဟာဒီမှာလူမျိုးဟုတ်ခက်ဆက်ဆက်ကเนาะကျဆက်ဆက်ညီကဆင်ကတုံးပြတယ်ကဥက္ကမကဆင်နေပါရင်ကိုတောင်းဆိုမျိုးတိတ်ပြီးတော့နော်မယ်နေရာမှာတောင်းလဲပါတိတ်မမြင်ဘူးလားဟုတ်ခေပို့ခါကအရင်နေ့ခေဆိုရင်ဆင်ကအင်မတန်မှဆင်ကဆင်လို့မြင်လို့ဆိုတာရဏာရဲမှာပါနော်တက်ရှိရဏာပေါ့နော်ဘာဖြစ်လို့လဲအဲတနေရာတို့သွားတဲ့ကဥက္ကကလို့လကားဒီမှာမပေါ်သေးတော့ဘာလို့လဲဒီဆင်နေမြင်နေတဲ့သွားနော်အဲ့တော့ဆင်နေနဲ့မြင်နေဆိုတိုင်းကလဲတယ်ဆိုရင်ဆင်နဲ့သွားကြနောက်ခါစစ်တိုက်နော်စစ်တိုက်မယ်ဆိုရင်ဆင်နေမြင်နေတိုက်ရနော်စင်တမြင်တတ်ပြီရှိအဲ့တော့ခုခေကိုခါကစင်ကအင်မတန်မှပုံတန်တဲ့အဆုံးဝင်တယ်နော်အဲခုခေကြတော့စင်တွေကနေမှတုံးလဲဆိုဟိုတော်တွေကနေတော်တွေတောင်းနေတဲ့အနေပြောမှာစင်လုံးတွေကိုခုတ်အဲ့ဒါတွေဆွဲချမြေကမ်းရအောင်ဆွဲချအဲ့ဒါစင်တွေပဲတတ်နိုင်တယ်နော်လူတွေတောင်ဆွဲချလို့မရဘူးပြီးတော့ဟိုဆက်ဒီပိုင်းနဲ့လည်းအဲ့တောင်းတော်တွေတောင်းနေတဲ့ဝင်လို့ကမရတော့စင်တွေရဲ့ပုံနေနဲ့ပဲစင်တွေကအဲ့တတုံးတွေကိုဆွဲပြီးတော့မှမြစ်စိတ်ပေါ့မြစ်စိတ်ကြတော့မှမြစ်ထဲမှာပေါက်ပွက်ပြီးတော့မှဒီအောင်မြစ်တိုင်းညောချအချင်းကတော့ဆင်တွေအဲ့လိုနေရာတွေမှာအများစုတော့အချို့နေရာတွေကြတော့လည်းမန်းလေးတို့ပါလို့ဆိုရင်ရှင်းလောင်းလှည့်တဲ့ကမ္ဘာမျိုးဆင်နေလေးလှည့်ကြเนาะအဲ့ဒီလိုမျိုးလှပြရတဲ့ကမ္ဘာလေးဆင်နေကိုတောင်းရတယ်เนาะအဲ့ရောတဲ့အဲ့ဒီအချိန်မှာဆင်နာမြန်မာတို့ကိုခက်ဆက်ဆက်ကနေပြီးတော့မှာတဲ့တော့ညီဆက်တယ်ရင်းနှီးတယ်အကောင်းဝင်တယ်အဖိုးတန်တဲ့ tradition ဖြစ်တယ်ဒါကြောင့်မို့လို့ဆင်ကိုအခြေခံသုံးပြပြီးတော့မှာခိုင်းနိုင်တဲ့စကားတွေစကားပုံလေးအဖြစ်နဲ့တုံးတဲ့အတော့တုံးတွေအများရှိတယ်เนาะဆင်းတဲ့ခိုင်းတိုင်းပြီးတော့တုံးတဲ့စကားပုံတွေပေါ့เนาะအဲ့တော့မိဖရာတဲ့အဲတုံးတဲ့နေရာမှာဘယ်စကားပုံတနေရာမှာတုံးတယ်ဆိုတာလေးကိုသူကရှင်းချက်ပေးနေပြောတာเนาะအဲ့တော့မိဖရာတာသမီးရေကိုကောင်းစားကြည်ပွားเนาะအဲ့ချမ်းသာတော့သူကညီညီနေတယ်အဲ့ခါမျိုးမှာသူကဘာပြောလဲဆိုရင်စင်စီးပြီးညီညံတာကြည်ကျင်တယ်ကြည်လို့ရတယ်လို့ပြောဆိုကြတယ်အဲ့ဒါဆိုရင်တာသမီးတို့ကအဲ့เนาะစကားပုံလေးကိုမှတ်ထားပါကျောင်းအရာလေးကပါလဲဆိုမိဘလေးကသားသမီးလေးကောင်းစားကြည်ပွားတာကိုလည်းကြည့်လို့ညလို့ရဲအဲ့ဒီလိုခါမျိုးမှာဘလို့ပတ်မှာပေးလဲဆိုရင်စင်စီးကြီးငင်းရံတာကိုကြည့်လို့ရဲလို့ပြောကြတယ်ဆိုတော့သူတို့ဘွားလေးတွေနာမင်းမြမမလေးနဲ့ကောင်းကောင်းမွန်နေရတာမိဘဆိုတာသားသမီးလေးကိုဒီလိုဝေးပဲမြင်ချင်တာပေါ့နော်အဲ့ဒီခါမျိုးမှာစင်စီးကြီးငင်းရံတယ်လို့ပြောတယ်တဲ့နောက်တစ်ခုကသားသမီးလေးကျက်စီးဆင်းရဲဒုက္ခရနော်အဲ့ဒါကိုကြတော့မကြည့်လို့ဘူးတဲ့အဲ့ဒီခါမှာလဲစင်နှင်းပြီးမြင်းကန်တာကိုမကြည့်လို့လို့ပြောတယ်အဲ့ဒီခါကျတော့ဒီစာမပုတ်ကလေးကိုနော်ဒီစာမောင်လေးကိုတောင်းရဲတဲ့စင်နှင်းပြီးမြင်းကန်တာကိုမကြည့်ချင်ဘူးမိဘတွေကဘာပဲကြည့်ချင်လဲစင်စီပြီးမြင်းရတာကိုလည်းကြည့်ချင်တယ်စင်စီကိုကစင်စီမိမမြင်းမြင်းရောဝင်းရပါတော့အဲမြင်းစီစစ်ပြီးဝင်းရတာပေါ့ကိုရောကတော့အဲအဲ့လိုမျိုးပဲမြင်နေတာတဲ့စင်နှင်းပြီးမြင်းကန်တာကိုမကြည့်လို့ရပါဘူးနော်ဒါဒီကောင်လေးနဲ့ပတ်သက်တဲ့ရှင်းချက်ကလေးပဲပါနော်
ကဲတစုံတစ်ခုသောအလုပ်ကိုလောက်ကင်တဲ့အခါမှာအလုပ်ပြီးကန်နေမှအထစ်ထင်မောင်းတော့ဖြစ်ပြီးကန်လေးကြမှာဖြစ်နေဆိုရင်လေတဲ့နော်အဲ့ဒါကြောင့်လို့ရှင်လေသူကနော်ခက်ခဲကြောင်တစုံနေရာကြောင့်ပေါ့နှောက်ရှက်ပြီးလည်းတွေ့ပြီအဲ့လိုခါမျိုးဆိုရင်တော့သူကဘာပြောလဲဆိုရင်နော်အဲ့ဒါကြောင့်တော့ဘာပြောလဲဆိုရင်စင်ညောင်ကြီးအမိကြမှာကြည့်လို့မိတတ်တယ်နော်စင်ညောင်ကြီးမိကြမှာကြည့်ဒီကံကြီးအဆုံးသက်ကလေးကြတော့မှလာပြီးတော့ဟလာချစ်တဲ့မမတွေဖြစ်နေလို့ရှိရင်တဲ့စင်ညောင်ကြီးဒီကိုယ်လုံးတော့ဝင်လာပြီးမိရတည်တည်လေးဟောအမိကြမှာဖြစ်တယ်ဆိုပြီးတော့မိမိတတ်ကြတယ်နောက်တစ်ခါတရားနဲ့တရားရှင်စရာပြိုင်စရာကိစ္စတွေပေါ်လာတဲ့အခါမှာလေးတယောက်ကမိမိနဲ့ရှင်ပြိုင်မဲ့သူနော်ရှင်ပြိုင်မဲ့သူကအလွန်ကွာနေတယ်ရမယ်ရကဟလာရှင်စရာပြန်စရာကိစ္စတော့ပေါ်လာပြီဒါပေမဲ့လို့လည်းရှင်မို့ပြန်မို့ပါအဲဟိုပြန်ရမှာလေအဲတယောက်ကတယောက်နဲ့တယောက်ကအလုံးကွာတယ်အဲ့လိုကွာနေလို့ရှိရင်ဆင်နဲ့စိတ်တော့ကွာပါလေလို့ပြောတယ်နောက်ဆိုလိုတာကရမယ်ရရှင်စရာပြန်စရာရှိတယ်အဲတယောက်ကမိမိနဲ့ရှင်မဲ့သူပါတဲ့အလုံးကွာနေတယ်နော်အဲ့လိုကွာနေတယ်ဆိုတာဥမာပြန်လာဒုက္ခနာကိုပဲဒီဘုံကွာရတယ်ရှင်ရှိမယ်ဒါမှမဟုတ်ဥစ္စာပစ္စည်းကွာစားရတယ်ဖြစ်ရင်ဖြစ်မယ်အဲတခုခုပေါ့ဒါပေမဲ့တူတော့မတူဘူးတဲ့အဲ့လိုခံမျိုးမှာဆင်နဲ့စိတ်တော့ကွာပါလေလို့ဆိုပြီးတော့မှအဲ့လိုမျိုးဆင်ရကောင်းကြီးလက်စိတ်ကတည်းကဆင်နဲ့စိတ်တော့ပါတယ်ဆိုပြီးတော့မှအဲ့လိုကြွားသွားပြောရတယ်နော်ဆင်နဲ့စိတ်တွေမှာနော်နမူနာပြရတယ်ဆင်ရကြီးစိတ်လျက်ကြီးနော်ကဲလူတယောက်မှာတဲ့ကိစ္စတစ်ခုခုကိုရဲရဲဝင်းဝင်းရင်ဆိုင်မဖြေရှင်းမဲ့နဲ့ရှောင်ဖယ်ရှောင်ဖယ်လုပ်နေတဲ့စင်ပွေရန်ရှောင်လုပ်နေတယ်လို့ပြောတယ်စင်ပွေရန်ရှောင်စင်လည်းသူလုံးလုံးချင်လုံးမပွေပြီးရှောင်နေအဲအဲ့လိုမျိုးနဲ့ဥပမာပြရပါတော့နော်အဲ့တော့လူတယောက်ကလောကစားကူရှင်းတာနဲ့သူကရဲဝင်းရင်ဆိုင်မဖြေရှင်းမှုရှောင်ဖယ်ရှောင်ဖယ်လုပ်နေရင်စင်ပွေရန်ရှောင်လုပ်နေတယ်လို့အဲ့လိုမျိုးပြောတယ်ဒါလေးအမှတ်အားမှာနော်နောက်ပိုင်းကျလေးသင်ခန်းလေးတွေလောကမှာဘယ်လိုခံမျိုးမှာဒီစကားပုံသုံးလဲဆိုတော့တော့ဒီကဖတ်ကြရတဲ့ခါမျိုးမှာသိစတာငါအောင်လို့မှတ်သားပါမယ်เนาะနောက်တစ်ခါတဲ့အစင်းစားအစင်းဉာဏ်မရှိဘဲနဲ့เนาะသုတိလို့ပေါ့ရှေ့တွန်းလို့တက်တယ်မကောင်းစွာလည်းသိတယ်เนาะမကောင်းစွာလည်းသိရတာနဲ့ဘလို့ပေါ်လို့ချင်တာစင်းစားအစင်းဉာဏ်မတွေးတော့ဘူးเนาะအဲ့လိုမတွေးဘဲနဲ့သုတိလို့လုံးတက်တဲ့အခါမျိုးမှာတော့စင်ငန်းတော်တို့မလုံးနဲ့လို့ပြောတယ်တော့စင်ငန်းတော်တို့စင်ငန်းဆိုမျက်စိမမြင်တဲ့စင်တော်တို့တော့ဘယ်လိုလုပ်လမ်းမှန်ရအောင်ဟိုတို့ဒီတို့ဟိုတိုက်ဒီတိုက်ဖြစ်ပေါ်တာပေါ့နော်အဲ့ဒီဘောမျိုးနဲ့နော်သူကနော်စင်ညာမရှိဘူးဇတိရွတ်တော့ရှိတို့လုပ်တဲ့အခါနော်စင်ငန်းတော်တို့မလုပ်နဲ့လို့အဲ့ဒီလိုမျိုးသတိပေးတတ်တယ်တဲ့နောက်ပစ္စည်းရဲ့ပြည့်ဝတဲ့နေရာမှာလဲဟိုဆိုတာပစ္စည်းရတယ်ပြရမယ်လို့ကများနော်အဲ့ဒီလိုမျိုးမမြတ်တာဖြစ်နေတဲ့အခါကျရင်လဲစင်မစက်စင်မစက်နှမ်းပတ်တော်ပါပဲကွာလို့ပြောရတယ်စင်စံနဲ့နင်းစားကစင်တကကြီးလေနားလေးပဲတလိုက်တော့သူလုံးလုံးကတော့เนาะအဲ့လိုမျိုးပေါ့เนาะအဲအဲ့လိုမျိုးပစ္စည်းတွေပါတယ်ပေးဝေးတယ်ဒါပေမဲ့ဝေးရမယ်ပစ္စည်းရနေပေးရမယ်လူကများအဲအဲ့ခါမျိုးမှာဘာလို့ပြောလဲဆိုရင်စင်စက်နှမ်းပက်တို့ပါပဲกว่าလို့အဲ့လိုမျိုးပြောရတယ်ကဲဇုံတရားကိုဝယ်ယူတဲ့အခါမှာတဲ့ပင်မပစ္စည်းတဲ့ဟိုအပေါ်ပစ္စည်းအဲ့ဒီမှာပစ္စည်းမဟုတ်ဘူးเนาะအပိုးပစ္စည်းအဲ့ဒီကိရိယာဇာဗလာရဲ့တန်ဖိုးကကြီးမြင့်နေเนาะအဲ့ဒီခါမျိုးမှာကြာလို့ရှင်ရယ်တဲ့เนาะဘာလို့ပြောရလဲဆိုရင်စင်ဖိုးတဲ့ချွန်ဖိုးကြီးလို့ပြောဆိုရတယ်ဟုတ်တယ်ခါလီကြရင်ခုခေတ်မှာဆိုလို့ရှင်ရယ်ကွာဥမာပြင်လို့အင်းကြီးတွေပေါ့မျိုးယောက်ျားလေးတွေပဲဖြစ်မိန်းကလေးတွေပဲဖြစ်ဝတ်စားချုပ်မယ်ဆိုရင်ပိဿတန်ဖိုးကနည်းတယ်ချုပ်ကတန်ဖိုးတွေကကြီးအဲ့ဒီခါမျိုးပေါ့เนาะအမှန်တော့ပိစာအဓိကလေဟုတ်လားပိစာအဓိကချုပ်ခအဓိကမဟုတ်လေဒါပေမဲ့လို့အဲ့ဒီအဓိကမကြရင်ချုပ်ခဈေးကြီးနေရမှာပေါ့နော်ဒါလည်းကူကူပြောတာပေါ့နော်အဲ့လိုမျိုးပေါ့အဓိကပစ္စည်းကဈေးမကြီးပဲနဲ့ဘေးရနေမြန်မာအရန်ဖြစ်တဲ့ပစ္စည်းကဈေးကြီးနေလို့ရှိရင်တဲ့စင်မိုးတဲ့ချုံမိုးကြီးရဲ့လို့ပြောဆိုတတ်တယ်နောက်တစ်ခါလုပ်ငန်းဝင်မှာမိမိရဲ့ယာလူခုံကနေပါရမယ်လို့လေအဲအဲ့ဒီယာလူခုံချိန်သွားဘူးနေပြီးတော့သူများပေါ့ရာလူကြီးတဲ့လူတွေအကုန်ချိန်သွားဘူးနှီးပြီးတော့အခွင့်အရေးယူတတ်တဲ့လူတွေလည်းရှိတယ်တဲ့။အဲအဲ့ဒါကိုကြတော့စင်ယူတော်မိပြီးကြံစုပ်ပေးလို့ပြောရကြတယ်။နော်ဆိုလိုတာကတော့ကိုကတော့တန်တန်ပဲ
ကိုကຢာလူကနေနေဒါပေမဲ့ကိုယ့်ရဲ့မြင်နေຢာလူရှိတဲ့လူကိုကိုကဘာလုပ်လဲအဲမိပြီးတော့ပြီးတော့ကိုပေါင်းညံကိုကြတော့နော်အဲ့ခုံယူပြီးတော့သူကနေပါတယ်လူတွေကိုကြတော့နှိပ်ကွက်တယ်နော်အဲ့လိုလူမျိုးတွေပေါ့နော်ချိန်ဝါကြီးတဲ့လူကိုကြတော့သူကခါရတယ်ခွင့်ရင်းယူတယ်အဲ့လိုလူမျိုးတွေကိုလည်းစင်ယူတော်မူပြီးကြံစုပ်တယ်လို့နော်ဒီမှာနိုင်ပြောတတ်တယ်တဲ့နောက်အခိုးထိုက်တန်တဲ့ရေသွင်းမြင့်တဲ့အရာတစ်ခုပေါ့အဲ့လူတရားကိုဘလောက်ပဲဖြက်စီး၍မရနိုင်ကြောင်းအရာတစ်ခုဟာတဲ့လူတရားကိုလုံးဝဖြက်စီးလို့မရနိုင်ကြောင်းခိုင်မာစစ်မှန်နေလေအဲ့လိုဖြက်စီး၍မရနိုင်ကြောင်းကိုစင်စွဲမှန်ရင်ဘိုးမစားဘူးလို့ပြောတယ်ဟုတ်တယ်တကယ်စင်စွဲရဘိုးမစားဘူးเนาะစင်စွဲစစ်ပါအဲ့ဒါကြောင့်မလို့ရေတွင်မြင်နေသူ့ဖြက်စီးရဲ့ကောင်းဉာဏ်လူရအဲ့ဖြက်စီးပေမဲ့လည်းသူကတော့ဘယ်တော့မှမဖြက်စီးနိုင်ဘူးဒါဆိုရင်စင်เนาะစင်စွဲမှန်ရင်ဘိုးမစားဘူးဆိုလို့စားဖို့ခိုင်နိုင်တုံးကြရတယ်ကဲလောက်တောင်ပြရမယ်ဆိုရင်တဲ့မိမိတောင်ပြရမယ်သူနဲ့နော်နောက်တစ်ခုကမိမိပေးမယ်တောင်ရတယ်ညတာနေမှာဖြစ်မယ်အဲ့ဒါကိုတောင်တစ်ခုပေးတော့မယ်ဆိုရင်ကိုတောင်ပေးမယ်လူတော့ညတာရတောင်ကိုပေးရမယ်တဲ့မနိုင်ဝင်ကိုထမ်းခိုင်းလို့ရှိရင်တဲ့လုပ်ငန်းကသောဝေအောင်မြင်နိုင်မှာမဟုတ်ဘူးလေသူကတော့ဝင်နဲ့မမျှဘူးပေါ့နော်ဝင်နဲ့မမျှတဲ့အတွက်အလုပ်တောင်မပြေရခြင်းကိုလည်းစင်ချီရဲ့ဂျိုးချက်ချီပြက်ချီရဲ့ဂျိုးစင်ချီတလို့လုံနေလို့ပေါ်ကိုကြီးသွားတတ်တယ်ဟုတ်ကြတော့မယ်နော်ကဲဟလာလုံတောင်ပေးတဲ့နေရာမှာကိုပြေးတဲ့တောင်ဝင်နဲ့နော်ပြရမယ်ဒူနဲ့ဟာတဲ့မြတ်မြတ်တတာဖြစ်မှာဖြစ်မယ်တဲ့သူ့ကိုမနိုင်ဝင်နေဦးသွားပြီးတော့ဖေးလိုက်မယ်ဆိုရင်အလုံးနဲ့ချုံးဝေအောင်မြင်မှာမဟုတ်ဘူးတဲ့အဲ့တော့ဝင်နဲ့မမျှတဲ့အတွက်အလုံးတောင်ဝင်နေမပြီးဘူးတဲ့အဲ့လိုခါမျိုးမှာဆိုရင်တဲ့သူကစင်ချီတဲ့ဂျိုးချက်ချီချက်ချီတဲ့ဂျိုးစင်ချီတယ်လို့လုပ်နေလို့ပေါ့လို့အဲ့လိုခိုင်းခိုင်းပြောတယ်ဆိုတာကစင်ချီတဲ့ဂျိုးဆိုကြီးလေချက်ချီတဲ့ဂျိုးဆိုခံသေးတယ်ပဲအဲ့တော့စင်ချီတဲ့ဂျိုးနဲ့ချက်သွားချီတော့လဲစင်မပြေတယ်လို့ချက်ချီတဲ့ဂျိုးနဲ့စင်မချီလဲစင်မပြေဘူးเนาะအဲ့လိုမျိုးခိုင်ခိုင်းပြောရတယ်တော့ကျော်ဝါချမ်းသာတဲ့လူတွေဟာတဲ့စီဝါရေးကြဆင်းသွားပြီမယ်လို့လည်းတာမန်သူတို့ရဲ့လူတွေတဲ့တော့သူကစီဝါဥစ္စာနည်းနည်းတော့ကြံသေးတာပေါ့နော်အဲအဲ့ဒီခါမျိုးမှာလည်းအဲ့လိုအခြေအနေကိုဖော်ပြလိုက်တဲ့အခါမှာတဲ့စင်ပိန်ကျွဲလောက်နော်စင်ကြုံကျွဲလောက်ခိုင်ခိုင်းပြောဆိုရတယ်ဆိုလိုတာကတော့အရင်ကတော့အားချမ်းသာကြတယ်ပေါ့ဒါပေမဲ့နောက်တော့ဖြည်းဖြည်းနဲ့စီဝါရေးကြသွားတယ်ကြပြီမယ်လို့သူများတဲ့တော့သူကအခြေအနေကောင်းနေတယ်ပေါ့နော်အဲ့ဒါဆိုရင်တဲ့နော်စင်ပိန်ကျွဲလောက်နော်စင်ပိန်ကျွဲလောက်တော့ရှိပါသေးတယ်ပေါ့နောက်တစ်ခါစင်ကြုံကျွဲလောက်လို့ခိုင်းနိုင်လို့ဆိုရတယ်အဲ့တော့မိမတယောက်ပါတဲ့နွေနောင်ရေကြီးစားနဲ့လမ်းလျှောက်တဲ့အခါကျတော့လေစင်မရင်သာဟန်မျိုးလို့အချီးကျူးပြောဆိုကြတယ်ညဒီမှာစင်မရင်သာမင်းကြီးဒီတာတာပေါ့ကွာနော်ဒီလေးဒီတာတာနည်းနည်းနောင်နောင်လေးနဲ့လမ်းဆောင်ရင်အဲ့လိုမင်းကြီးမျိုးကိုစင်မရင်သာဟန်မျိုးနဲ့ချီချူပြောဆိုကြတယ်တဲ့နော်အပြစ်ကြီးတစ်ခုလုံးပြီးတော့အဲ့ဒီအစ်ကိုတခြားလူတွေမသိစွလို့သူလောက်လိုက်တာတော့အစ်တစ်ခုလောက်လိုက်တယ်ဒါပေမဲ့တခြားလူတွေကသူမသိစေချင်ဘူးအဲ့လိုဖုံးဝယ်ပြီးတော့ဖြောက်ဖြက်ပြစ်ချင်တာတဲ့ဒါပေမဲ့လို့လည်းအစ်ကကလုံးဝပြောင်းသွားဖို့ပေါ့နော်မလုံးကြုံပြောင်းခဲ့တဲ့ပေါ်လာရင်စင်သေးကိုစိတ်တည်ရင်နဲ့ပုံလိုလို့ဆိုပြီးတော့မလုံးမလဲရှိတောင်ခိုင်းနေတယ်ဟုတ်ကဲ့လေစင်သေးကိုစိတ်တည်ရင်နဲ့ပုံလိုဘယ်ရမလဲစိတ်ကတည်းကစင်ရချီးလေနော်စိတ်တည်စားစိတ်ရဲ့ဒီကြောမှာရှိတဲ့အရေးပုံကြတာပေါ့အဲစင်သေးကိုစိတ်တည်ရင်နဲ့ပုံလိုပဲမလုံးဘူးပြောတာပေါ့နော်အဲအဲ့ဒီလိုမျိုးခိုင်ခိုင်တော့ဆိုကြရဲတဲ့နော်မနိုင်မနေတဲ့အလုပ်ကိုလုပ်လိုက်မယ်ထင်ပြီးတော့လုပ်တယ်လုပ်နိုင်လိမ့်မယ်ထင်ပြီးတော့လုပ်တယ်ဒါပေမဲ့လို့လည်းအောင်မြင်ထမ်းမြောက်ခြင်းမရှိဘူးနော်အဲ့ဒါကြတော့လေစင်ကောင်းခွင့်ချင်နိုင်လို့ပြောရဲနော်ဆိုလိုတာကနိုင်နေလို့ပြောလို့တာပေါ့ကိုကလုံးနိုင်လို့ထင်တာဒါပေမဲ့တကယ်လို့ဒီတော့မရခိုက်ခံနေကြရင်လည်းစိတ်ကောင်းကိုင်းချင်တယ်လို့စိတ်ကောင်းအကြည့်လေးခွင့်ပေးချင်တယ်နော်အဲ့လိုမျိုးနဲ့အဖြစ်တင်နော်ဆိုပြောကြတယ်တဲ့စိတ်ကောင်းကိုင်းချင်တယ်ဆိုပြီးတော့နော်အဲ့တော့စင်ကိုခြေခံပြီးတော့တင်စားပြောဆိုတဲ့အကြောင်းအရာတွေအများစွာရှိသေးတယ်ဒီလေအများကြီးရှိသေးတယ်နော်အလားတူပဲကြားကိုခြေခံပြီးတော့ပြောတဲ့သဘောငင်းရှိတယ်ငါကိုပြောတဲ့သဘောရှိရဲ့ခွေးကိုခြေခံပြီးပြောတဲ့သဘောရှိရဲ့ကြောင်ကိုခြေခံပြီးပြောတဲ့သဘောရှိရဲ့အဲ့ဒါတွေတော့ဒီလိုကလေ့လာရမယ်ဘဝနဲ့ဖြတ်မိအောင်ခိရိယောက်လောက်ပြောတဲ့စကားသုံးလုံးတွေမှာညာစွာရှိနေတယ်အဲ့ဒါကိုနားဆွဲနားထောင်နေစဉ်
ကြာရပါလိမ့်မယ်ဆိုပြီးတော့မှဒါကတော့ဆင်းတဲ့ပတ်သက်တဲ့ဝဟာရမျိုးလေဒီကြောင့်ပြောပြထားတာကျန်တာကတော့ကြာတဲ့ပတ်သက်တာလည်းရှိရမယ်ငါးတဲ့ပတ်သက်တာလည်းရှိရမယ်ခွေးနဲ့ပတ်သက်တာလည်းရှိရဲကြောင်နဲ့ပတ်သက်တဲ့သဘောလေးတွေပေါ့နော်ဒါလေးတွေကိုလေ့လာဖို့နော်ဟောကိုယ့်ရဲ့ဘဝနဲ့ခင်ဟဖြစ်ရတဲ့အကြောင်းလေးတွေပြောဆိုနိုင်အောင်လေ့လာထားတယ်ကဲဒီကျန်တာလေးတွေတော့ကြည့်နော်ဒီကချက်လေးခက်စစ်လေးဒါလေးကြည့်အောင်ခက်စစ်အဲ့တော့ကိစ္စဆိုတာကပြုတင်ပြုတ်ရတဲ့အမှုကိုကိစ္စလို့ခေါ်တယ်။ကျွားဝါတယ်ဆိုတာကတော့သူတစ်ပါးကထင်ကြီးအောင်ပြောဆိုပြုမူတာကိုကျွားဝါတယ်လို့ခေါ်တယ်။ချုံဆိုတာကစင်ကိုလိုရာခိုင်းတဲ့နေရာမှာသုံးပြုတယ်။အပြားမှာတန်စုပေါက်တက်တာလေ။ခရီးကစင်နေကြတော့အေးထူတယ်။နော်သူတို့ရဲ့ပုံမှာအောက်တိုင်းတည်ရေပေါ့နော်။အဲ့ဒါကထူတယ်။သူကငွားလိုပါလို့ကချိန်နေရတယ်ကြာ။နော်။အေးရအိမ်ကိုထူလို့စင်ကြတော့သူလည်းအေးမုန်းရတာထူတော့သူကနော်ချိန်နေရတယ်ညာသူကတန်စုပ်ောက်လေးနဲ့အဲတန်နဲ့ပောက်နော်ဒါမှသူကထိရပါတော့အဲ့တော့မှသူကလုပ်တယ်နော်ဒါကြောင့်မလို့ချုံလို့ပါနော်ဆင်ခိုင်းတဲ့ကိစ္စပါနော်စကပုံကြတော့လူများဆင်ရင်မှတ်သားဖွယ်ဖြစ်အောင်စံပြုပုံခံပြောလေးရှိရဲ့ထိရောက်ကြစ်လက်ပြည့်ပြည့်တဲ့စကားကိုစကပုံလဲဆိုတော့ဒါတော့ခိုင်းခိုင်းပြောတာပဲနော်ဆင်ရင်မှတ်သားဖွယ်လည်းဖြစ်ရမယ်စံပြုပုံခံပြောတဲ့ထိရောက်ကြစ်လက်ပြည့်ပြည့်တဲ့စကားကိုစကပုံလို့ခေါ်တယ်ဒါတကားညင်းညူလဲဆိုတာကိုယ်စိတ်ဆင်းရဲပြန်မှန်းတော့ပြောတာ။နောက်ဘယ်နောင်းလဲဆိုတာကိုယ်ဟန်ပြော့ပြောင်းတော့ပြောတာ။ပြစ်တင်လဲဆိုတာသူတစ်ပါးကိုအပြစ်မကင်းချောင်းမှားချောင်းပြောတာ။ကဲအဓိကချက်ကတော့မြန်မာတွေဟာစကားပြောဆိုတဲ့နေရာမှာကောင်စာရေးသားရမှာကောင်စကားပုံများနဲ့ရှင်တွဲပြီးပြောဆိုရေးသားလေးရှိတယ်။အဲ့ဒီလိုခိုင်းနိုင်ရတာကမိမိတို့နဲ့နီးစပ်ရင်းနှီးအတုံးဝင်တဲ့တိရစ္ဆာန်တွေကိုအသုံးပြုလိုက်ကြတယ်တဲ့။အဲ့တော့ဆင်းရဲပတ်သက်တဲ့သဘောမျိုးလေးများစွာရှိပါရဲ့။ကဲ။ဒီကျင်းလေးလောက်ချင်မလား။အပ္ပါကွက်လက်များမှာတဲ့ဆင်ရဲ့စာလုံးငတ်သက်ဆင်၊စာလုံးညာလေးသက်ဆင်၊စာလုံးငတ်သက်ဆင်ဆိုတဲ့ဒါတွေကတန်ကြောက်ဝဲသဘောမျိုးလေးနော်။အဲအဲ့ဒီသဘောမျိုးကိုသူကဒီမှာဖြည့်ခိုင်းတယ်။အဲ့တော့ဆင်စာလုံးငတ်သက်ဆင်ကိုဘယ်ခါမျိုးမှာတုံးလဲဆိုရင်တဲ့ဆင်ရောငှဲ့တို့နာတကရေချမ်းစင်ရကန်းစင်လက်ရွေးစင်သူတော်စင်အဲ့ဒီခါမျိုးတွေမှာဒီစာလုံးငတ်သက်စင်ကိုတုံးတယ်နာတကစာလုံးညာလေးသက်စင်ကိုကြတော့တဲ့ထာဝစင်လို့ဒစင်လို့နာတကလက်ပြာစင်သွားတာလွတ်စင်သွားတာလို့အဲ့ဒီခါမျိုးဆိုရင်ဒီစင်ကိုတုံးတယ်တဲ့စာလုံးငတ်သက်စင်ကတော့စင်တော်ရဲ့စင်တူတာတော့ဘာလို့ဆိုရင်ဒီစင်တော်ကိုတုံးတယ်ဟုတ်ပြီနော်ကြည့်လိုက်တော့ဒီကဒီမှာပြည့်ထားတဲ့ခါလေးလေးကိုကြည့်အောင်စောင်းစင်ပေါ်မှာစောင်းညာနဲ့အဲ့မှာဆင်းเนาะဆင်းကြတော့စောင်းစင်နေပါလိမ့်ကြတော့စောင်းလုံးနဲ့ပတ်ဆင်းเนาะစောင်းစင်ပေါ်မှာစောင်းညာနဲ့ဆင်းအကြောင်းညာနဲ့ဆင်းအဲ့ဒါဆင်းတော်အောင်ပြောတော့စာရင်းနဲ့ပတ်ဆင်းဆင်းအကြောင်းညာရေးထားပြီးစောင်းနဲ့ဇင်ယောငဲ့အကြောင်းရေးထားတဲ့စောင်းဇင်ယောထပ်တော့ကစင်ယုံရေတော့စင်ယုံလေးရယ်နော်စာလုံးလေးရယ်အဲ့ဇင်ယုံရဲ့ကြောင့်ရေးထားတဲ့စာအုပ်ပါတဲ့အစင်းသဖြင့်ငားခက်လေးအားများရယ်အဲ့မှာစင်အဲ့ဒါဆင်လက်ကိုပြောတာဆိုတော့စာလုံးညာလေးတက်စင်ကိုတော့မယ်နော်အဲ့တော့စာအုပ်စင်ကငါတက်တဲ့စာလုံးငါတက်တဲ့စင်ပဲစင်တော်ဘာကြတော့စာလုံးငါတက်တဲ့စင်ပဲနောက်တကစင်ယုံရဲ့ကလေးကြတော့စာလုံးနဲ့စင်ပဲနောက်အစင်နော်အစင်သဖြင့်ငားခက်ကြိုက်တာလူကြိုက်များလို့အစင်သဖြင့်ငားခက်လေးဆိုတော့အစင်ရကြတော့စာလုံးညာလေးကစင်ကိုတော့ရနော်ဒီဟောပြီကျောင်းတော့ဘာတဲ့ဘက်နဲ့အောက်ပါစကလုံးနေနဲ့ဝကြတဲ့ပါတဲ့နောက်စင်မြောင်ကြီးကြီးကျမ်းမှတစ်နောက်စင်ကြီးစားရစိတ်မခံတာစင်ပါဇာန်ဘက်စင်မြောင်ကြီးကျမ်းဆုပ်စင်ဘုတဲ့ချုံမကြီးနော်ဒါဒီစကလုံးတွေကိုဝကြပေးရမယ်အဲ့တော့စင်မြောင်ကြီးကြီးကျမ်းတစ်ဆိုရင်ဖြူဖြူအားတဲ့ကျောင်းဝင်းပြန်ပြီးကနေကျမ်းပါတဲ့ဟောနောက်မိတ်ပြီးတော့ဆရာမကဖြူဖြူတဲ့စင်မြောင်ကြီးအမိကြမှာတင့်ရဲလို့ဆရာမကသူပြောတယ်တဲ့။ဘာလို့ဆိုတော့ပြီးကံလေးကြမှာမိတ်နေနော်။ကဲစင်ပြူတော်မိကြဆောက်တယ်ဆိုတော့မိသူကအဲအဖွားရဲ့မုံနေသူကကတ်စားနေတော့မိမိကပြောတယ်တဲ့။စင်ပြူတော်မိကြီးကြဆောက်နေတယ်လို့ပြောတယ်။နောက်စင်ကြီးစားရစိတ်ခံတာနော်။ကျွန်တော်ကလည်းညီလေးနဲ့ကြီးစဲကစားနေတယ်။ကြီးစဲလူငယ်ငယ်လေးလို့ဆိုတော့မိမိကပြောတယ်စင်ကြီးစားရစိတ်ခံတာလို့ပြောပြီးတော့ဒါရဲ့တဲ့။ကလေးတို့လည်းပေါ့နော်နိုင်ကျင်တာပေါ့ဒီကတော့ကလေးတို့စာရဲစာရဲဆိုနိုင်ကျင်ညာလားအဲ့ခါမျိုးမှာစင်ကြီးစားအစင်ခံတာဆိုတော့ဒါရဲတဲ့နောက်စင်စက်ခံတဲ့ရေဘေးပြည်သူတွေနော်ရေဘေးတင်ပြည်သူတွေကိုတဲ့အဲပစ္စည်းရေးပြည်သူတွေကမမြတ်မတဖြစ်နေရအဲ့တော့ဘယ်လိုပြောလဲဆိုရင်စ
ဆင်မဇာနာမတို့ဖြစ်နေပြီလို့ဆိုပြီးတော့လူတွေကပြောနေကြတယ်နော်ဆင်ဖို့တဲ့ချုံမကြီးနော်မိမိကအဲ့ဒီချုပ်ကလေးစည်းကြီးတဲ့အတွက်ကြောင့်ဆင်ဖို့တဲ့ချုံမကြီးနေတယ်လို့ပြောနေပါတယ်ဆိုပြီးတော့အမေလေးပတ်သက်တာနော်နော်စကားပေါ်မှာပါလေစကားပေါ်သူဒီပင်ကြီးတဲ့အဘဲကြောင့်စကားပေါ်တွေကိုအသုံးပြုကြတာလေနော်အဲ့ဒီလေးကိုဖြေကြည့်အောင်နော်လူအများစင်ရင်မှတ်သားဝင်ဖြစ်အောင်စံပြုပုံခိုင်းနော်စံပြုပုံခိုင်းနေရှိတဲ့ကြည့်ရောက်ကြစ်လက်ပြည့်ပြည့်တဲ့စကားအဲ့ဒါကိုစကားပေါ်လို့ခေါ်တယ်ဒါခက်စင်မှလည်းပါလေအဲ့တော့မိမိပြောလို့ရေးလို့တဲ့အကြောင်းအရာခုကိုပေါ်လွင်တင်ရှားလာအောင်နော်ပေါ်ရင်းစေလို့တဲ့အတွက်ကြောင့်စကားပုံလေးကိုအသုံးပြုရခြင်းဖြစ်တယ်ဒါကတော့နော်ဖဲ့ကြောင့်စကားပုံလေးကိုသုံးတယ်ဆိုတဲ့မျိုးပုံမျိုးကိုဖြစ်ပြီးတာနော်အဲဖြစ်ပြရတာစာပိုက်ထဲမှာပါတဲ့အကြောင်းလေးပဲနော်နောက်အောက်ပါစကားပုံများကိုအနဲ့အနည်းပဲတူတဲ့စကားပုံများနဲ့ရှင်တွဲပေးပါတကယ်ဒီမှာဆိုရင်မိုးရွာလုံးရေခမ်းထွက်ပြေးတာဆင်ဆိုရယ်ပြန်ဝင်ရိုးလို့ရှိနော်ဒါကတော့သူကတွဲလိုက်နေတယ်ဆိုတော့စလုံးခုပဲရင်မှတ်တာပေါ့နော်အဲ့တော့မိုးရွာလုံးရေခမ်းဆိုတော့ဘာလို့ပြောနေတာလဲဆိုတော့အချိန်နဲ့အခါနဲ့လုံးလုံးကိုပြောတာနော်ဖြတ်ပြီးတော့ဆင်ဆိုပြန်ဝင်ရုံးမရှိဆိုတာကတော့သူကတော့ဘာလဲဆိုလို့ရှိရင်ဟိုစတော့ပြောပြီးတော့စကားပြန်ပြီးတော့ဟိုအမျိုးမျိုးပြောလို့ရတယ်နော်အဲ့ဒီဘောမျိုးပြောတဲ့နေရာမှာတောင်းတာပေါ့နော်နောက်တစ်ခါကျတော့ချက်ဥပြုတ်တန်းလုံးနဲ့ချဟိုစတော့ဘလို့ကောင်းလဲဆိုရင်တော်ရနဲ့နဲ့နဲ့မမြတာကိုပြောတာပေါ့နော်ချက်ဥလေးကိုတန်းလုံးကြီးနဲ့ချမှာတော့ဘလို့မှအဆင်မပြေဘူးလေအဲ့ဒါမျိုးကတော့ပါလဲဆိုရင်တော်ရနဲ့အယောက်ထုနဲ့လည်းနဲ့မမြတဲ့ခံလို့မှအဲ့ဒါကိုတောင်းတယ်။နောက်ခရီးသားဒီလိုပြန်ညွှန်ရုံးမရှိဆိုတော့ခုနပြောလို့ပေါ့။ကိုပြောပြီးသားစကားကိုအမျိုးမျိုးပြန်ပြောင်းပြောလို့မရတာဘူးပေါ့နော်။နောက်ပြည့်ကျက်တဲ့ကြာတော်ပြောင်းဆိုတာကတော့ဒုက္ခကိုကတော့ကောင်းမလားလို့ပြောင်းလိုက်ခံမှာတော့တဏှာပြောင်းလို့မှဒုက္ခရောက်တယ်ဟုတ်လား။အဲ့ဒါမျိုးကြရင်ပြည့်ကျက်တဲ့ကြာတော်ပြောင်းလို့ပြောရတယ်။ဒုက္ခမမှန်ချက်ကမှန်။အဲ့ဒါကြတော့တဲ့နော်ကြောက်ရမယ့်လူရှိပဲကိုစိတ်တိုင်းကြခင်တိုင်းကျင်းနေတဲ့လူမျိုးတွေကြတော့ဒုက္ခမှန်ချက်ကမှန်ဆိုရဲနော်စကားပုံလေးနဲ့သူကအဲလိုမျိုးခိုင်းခိုင်းပြောလိုက်တယ်အဲ့ဒါကိုသူကသူနဲ့တူတဲ့စကားပုံလေးတွေဒီဘက်ကပါနေတယ်မှာအဲ့တော့နံပါတ်1ကသူကပါလဲဆိုလို့ရှိရင်မိုးရွာလုံးရေခမ်းခုနစာပြပါနောက်မှကြံနေလို့နော်အဲ့တော့မိုးရွာလုံးရေခမ်းဆိုရင်သူကဒီထဲကနေပြောမှာသူကလေးရမှာအဲ့ဒါဆိုရင်နေဘူးလုံးသမားလန်ချိန်တဲ့ခါတဲ့လုံးလုံးတာအဲ့တော့နံပါတ်1ရဲ့အဖြေကကောင်းနေတယ်တွေ့ရအနံပါတ်2ကကြတော့ကျက်ဥပြုတ်တန်လုံးနဲ့ချက်ဒါကလည်းလည်းလည်းမမြတာအဲအဲ့ဒါကဘာရှိလဲဆိုနာပြီးဆုံးအမြောင်နဲ့ချိန်ဆိုရဲခါကြီးနဲ့တွဲမယ်နောက်တစ်ခါနံပါတ်3ကထွေးပြီးသားတွေပြန်ညိုရိုးထုံးစံမရှိအဲ့ဒါကကကြီးမှာကထွက်ပြီးသားဆင်ဆွဲပြန်ဝင်ရိုးမရှိဆိုရဲဆိုရိုးအဲ့ဒီကူတူလို့တော့မှာဖြစ်ရကကြီးနောက်တစ်ခါနံပါတ်4ကတေးချင်းတိကြာတော်ပြန်အဲ့ဒါကဟလာဟိုင်းနေတာအကောင်ထသွားမှာဂျူဆိုအဲ့ဒါဘာတင်ကြခြင်းတူတာနောက်တစ်ခုကဒုက္ခမမှန်ကြက်ကမှန်ကြတော့ယုံကမတူပိုက်ကတူနော်ယုံကမတူပိုက်ကတူဆိုပြီးတော့မှအဲ့လိုမျိုးနဲ့ဖြည့်လေးကိုပြည့်ပြီးခိုင်းနော်ခင်ဗျာအခုကြည့်ရအောင်